မင်္ဂလာပါရှင် DVB မြန်တန်ကြာရဲ့နောက်ဆုံးအထိန်းကိုစူးစိတင်ဆက်ပြီးတော့မှာပါဆေးရနာရှင်စနစ်ကိုစန့်ကျင်တွန်းလှန်ခဲ့ကြတဲ့မြန်မာຫນွေဦးတွန်လှန်ရေးကာလနှစ်နှစ်နီးပါးရှိလာခဲ့တဲ့အချိန်မှာစိုးမိုးနယ်မြေတွေရှိလာပြီဖြစ်တဲ့အတွက်အဲ့ဒီနယ်မြေတွေကိုဆက်လက်ထိန်းသိမ်းပြီးတော့တရားဥပဒေစိုးမိုးရေးလုပ်ငန်းတွေကိုဆောင်ရွက်ရမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG တရားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဦးကပြောဆိုလိုက်ပါတယ်။ဇန်နဝါရီလ9ရက်နေ့မှာပြုလုပ်တဲ့မြို့နယ်ဥပဒေတာဝန်ခံတွေနဲ့တွေ့ဆုံဆွေးနွေးတဲ့အစည်းအဝေးမှာပြောဆိုခဲ့တာပါ။စစ်ကောင်စီရဲ့အဆိုဆုံးအကြံဖက်တာခံခဲ့ရတဲ့စကိုင်းတိုင်းနဲ့မကွေးတိုင်းတွေကမြန်မာပြည်အထက်ပိုင်းလမ်းပိုင်းတွေရဲ့ 60%ရာခိုင်နှုန်းကိုPDFတွေကထိန်းချုပ်ထားနိုင်ပြီလို့NUGအဆိုကပြောဆိုထားပြီးလက်ရှိမြေပြင်မှာတော့အကြံဖက်ခံနေရတဲ့ကျေးရွာတွေဟာစစ်ကောင်စီနဲ့ PDFတွေနှစ်ဖက်စလုံးမထိန်းချုပ်နိုင်သေးတဲ့ဂျားနယ်မြေတွေဖြစ်တယ်လို့ပြောဆိုပါရရှင်။ နန်းထိုင်အောင်စစ်စင်ရေးအနေနဲ့ပဲခူးတိုင်းကြောက်တကားမြို့နယ်တော်ကျဲအင်းအောင်မြင်မြို့မှာဇန်နဝါရီလ9ရက်နေ့မနက်ပိုင်းကပြူစောတိကောင်းဆောင်မင်းအောင်ကိုကြောက်တကားမြို့ပါကဖအဘိုးကြောက်ခဲမြို့ပြပျောက်ကြားအဖွဲ့ကတုတ်တင်ရှင်းလင်းခဲ့ကြတယ်လို့ထုတ်ပြန်လိုက်ပါတယ်။ဒါပြင်အဲ့ဒီဖြစ်စဉ်ကိုလာရောက်စုံစမ်းတဲ့စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေကိုလည်းဘိုးကြောက်ခဲမြို့ပြပျော
ကပြောပါရယ်ထိခိုက်ဒဏ်ရာအခြေအနေတွေကိုတော့စစ်ကောင်စီဘက်ကထုတ်ပြန်တာတော့မရှိသေးပါဘူးရှင်စစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်မှုကြောင့်မလို့အရက်သားပြည်သူတွေရဲ့နေအိမ်တွေတောင်းရလေယာလုပ်ငန်းခွင်အတွင်းမှာအမြဲတမ်းဆိုသလိုဘုံတွေလာရောက်ကျဲချနေခဲ့ကြတယ်လို့တမဟာငါကသတင်းထုတ်ပြန်လိုက်ပါရယ်ဇန်နဝါရီလ9ရက်နေ့မနက်10:00နာရီ10မိနစ်ဝန်းကျင်အချိန်ကစစ်ကောင်စီတပ်ကတိုက်လေရင်20နဲ့ဒေဘုံတို့ဒေသအတွင်းဘုံလေးလုံးနဲ့လာရောက်ကျဲချမှုကြောင့်ရွာသားတယောက်ဒဏ်ရာရရှိခဲ့ပြီးအဆောက်အုံတစ်လုံးနဲ့မော်တော်ယာဉ်တစ်လုံးပျက်စီးခဲ့တယ်လို့သတင်းထုတ်ပြန်ထားပါရယ်။မနက်9နာရီမိနစ်40ကနေမနက်9နာရီအချိန်မှာလဲစစ်ကောင်စီတပ်ကတိုက်လေရင်80နဲ့ဘုံအလုံး20လောက်ကျဲချခဲ့တာကြောင့်ရွာသားတွေရဲ့လုပ်ငန်းခွင်အတွင်းမှာကြားရောက်ပောက်ကွဲခဲ့တာလို့ဖော်ပြထားပါရယ်။စစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်မှုနဲ့စစ်ဆင်ရေးတွေပြုလုပ်နေတဲ့အတွက်ဒေသခံပြည်သူတွေအတွက်အခက်အခဲတွေနဲ့ကြုံတွေ့ရင်ဆိုင်နေရတဲ့အပြင်စိုးရင်ကြောက်လန့်နေကြတယ်လို့သိရပါရယ်ရှင်။နန်းထိုင်အောင်စစ်စင်ရေးအနေနဲ့ပဲခူးတိုင်းကြောက်တကားမြို့နယ်တော်ကျဲအင်းအောင်မြင်မြို့မှာဇန်နဝါရီလ9ရက်နေ့မနက်ပိုင်းကပြူစောတိကောင်းဆောင်မင်းအောင်ကိုကြောက်တကားမြို့ပကဖဘူကြောက်ခဲမြို့ပြပျောက်ကြားဖွဲ့တွေကတုတ်တင်ရှင်းလင်းခဲ့ကြတယ်လို့ထုတ်ပြန်လိုက်ပါတယ်။ဒါပြင်အဲ့ဒီဖြစ်စဉ်ကိုလာရောက်စုံစမ်းတဲ့စစ်ကောင်စီရဲ့တပ်ဖွဲ့ဝင်တွေကိုလည်းဘူကြောက်ခဲမြို့ပြပျောက်ကြားအဖွဲ့ကထပ်မံမိုင်းဆွဲတိုက်ခတ်ခဲ့တာကြောင့်ဒူရဲအုပ်ရန်နိုင်တဲ့ရဲတပ်သား2ယောက်တန်းရာတွေရရှိခဲ့ကြတယ်လို့ပြောပါတယ်။နောက်ဆက်တွဲအခြေအနေတွေကိုထပ်မံအတည်ပြုစုံစမ်းနေတယ်လို့လည်းပဲခူး region PDF ကပြောပါရယ်ထိခိုက်ဒဏ်ရာအခြေအနေတွေကိုတော့စစ်ကောင်စီဘက်ကထုတ်ပြန်တာတော့မရှိသေးပါဘူးရှင်စကိုင်းတိုင်းကလေးမြို့မှာရှိတဲ့မိသက်ဌာနကမိသက်တပ်ဖွဲ့ဝင်တွေကိုပြစ်မှတ်ထားတိုက်ခိုက်သွားမယ်လို့ကလေးမြို့ပြစစ်ဆင်ရေး operation မမှုအဖွဲ့ကဇန်နဝါရီလ9ရက်နေ့ကထုတ်ပြန်ထားပါရယ်စစ်ကောင်စီတပ်သားတွေကကလေးမြို့အနီးမှာရှိတဲ့စကန့်ကျေးရွာကိုမိရှို့ဖျက်ဆီးခဲ့တာကြောင့်ဒေသခံတွေကကလေးမြို့မိသက်ဌာနကိုလာရောက်မင်းငိမ့်တက်ပေးဖို့အကူအညီတောင်းခံခဲ့ရမှာကလေးမျိုးမိသက်ဌာနကလာရောက်ငိမ့်တက်ပေးတာမရှိဘူးလို့ပြောဆိုထားပါဗျ။ကလေးမျိုးမိသက်ဌာနကို DVB ကဆက်သွယ်မေးမြန်းရမှာတော့မိသက်တပ်ဖွဲ့ဝင်တွေအနေနဲ့မင်းငိမ့်တက်ပေးဖို့အထက်ကိုတင်ပြရမှာအထက်ကလုံခြုံရေးအင်အားထည့်မပေးနိုင်တာကြောင့်တွားရောက်မငိမ့်တက်နိုင်တာလို့ပြောဆိုထားပါဗျ။စကိုင်းတိုင်းစလင်ကြီးမျိုးနဲ့အတွင်ကျေးရွာ300ကိုစစ်ကောင်စီကဇန်နဝါရီလ6ရက်နေ့မှာမိရှုခဲ့တာကြောင့်နေအိမ်200နီးပါးပျက်စီးဆုံးရှုံးခဲ့တယ်လို့ဒေသခံတွေကပြောပါဗျ။မိရှုခံရတဲ့ကျေးရွာတွေဟာဖောင်းကတာတောင်ရွာဖောင်းကတာမြောက်ရွာနဲ့ကြောက်ဖြူတိုင်ကျေးရွာတွေဖြစ်တယ်လို့လည်းပြောပါရယ်အဲဒီစစ်ကောင်စီတပ်တွေဟာဇန်နဝါရီလ9ရက်နေ့ညကမုံရွာကနေညောင်မင်ကြီးကိုရောက်ရှိလာပြီးဇန်နဝါရီလ6ရက်နေ့မှာကျေးရွာတွေကိုမိရှုခဲ့တာပါကျေးရွာတွေကိုမိရှုခဲ့တဲ့စစ်ကောင်စီတပ်ရဲ့နောက်တန်းဖြစ်တဲ့စလင်ကြီးမြို့ပေါ်ရဲစခန်းနဲ့ထွေအုပ်ရုံးတို့ကိုဒေသခံကာကွယ်ရေးတပ်ဖွဲ့တွေကပစ်ခတ်ခဲ့တယ်လို့ရမပင်ခရိုင်တရင်16တပ်ခွဲ1 Brother Defense Force တောင်ဝန်ကံရာမကပြောပါရယ်စလင်ကြီးမြို့နယ်အတွင်းမှာစစ်ကောင်စီတပ်နဲ့ပြည်သူကာကွယ်တပ်တွေစစ်ရေးအခြေအနေနှစ်ဖက်တင်းမာနေတာကြောင့်ကျေးရွာ6ရွာကပြည်သူတွေနေရဲဆွန့်ခွာထွက်ပြေးနေကြရတယ်လို့သိရပါရယ်ရှင်ရခိုင်ပြည်နယ်မြောက်ဦးခရိုင်မင်းပြားမြို့နယ်နာဂအုပ်စုလက်ပံကုန်းကျေးရွာမှာ2023ခုနှစ်ဇန်နဝါရီလ9ရက်နေ့မနက်ပိုင်းကစစ်နက်ကြိမ်မြောက်ဒိုင်းနက်ခေါ်တက္ကမအမျိုးသားနေ့ကိုကျင်းပခဲ့တယ်လို့ပွဲကျင်းပရေးကော်မတီဝင်တွေစီကနေသိရပါရယ်ဒီပွဲတော်ကိုမြောက်ဦးမင်းပြားပုံနာကျွန်းဘူးတိထောင်စားတဲ့မြို့နယ်တွေမှာ22တိုင်းလို့အလဲကျကျင်းပပြုလုပ်ခဲ့ကြတာဖြစ်ပြီးမင်းပြားမြို့နယ်နာဂရာအုပ်စုလက်ပံကုန်းကျေးရွာမှာတော့အခု12ကျင်းမြောက်ဟာဒုတိယအကျင်းကျင်းပတာလို့တာဝန်ရှိသူတွေကပြောပါရယ်ရခိုင်ပြည်နယ်အတွင်းဒိုင်းနက်ခေါ်တက္ကမလူဦးရေ9000လောက်ရှိနေပြီးမြောက်ဦးမင်းပြားကြောက်တော့
Pungnajong, Budira, Mondo Sare Munere Bien, Ania, Bangladesh, Sare Nangan Rimawa, Lea Ganjon Longanrigo, Diga, Artabi Lokan, Sata Jarello, Dinet Co, Takama Lumuri Sigani, Tia Varish. DVB Yomian Than, Jayet Nasuadrenego Susi, Tensep, Bigerawa, Along with Jesu Tamare, Jama King Pavashan.